ဖေအားလုံးပဲမင်္ဂလာပါ။ဒီနေ့ commentator အနေနဲ့တိဆက်ပြခြင်းနဲ့နှုတ်ဝေပွေကောင်းလေးရတော့ပါဝီနဲ့တွေ့တဲ့အောင်လို့တွေ့ဆုံမွေးလေးဖြစ်ပါတယ်ဆိုတော့ပါဝီဆိုတာကတော့မြန်မာလက်ဝေးပြိတက်တွေနဲ့မစိမ့်နဲ့လက်ဝေးတမပေါ့နော်မြန်မာရွှေရလက်ဝေးကိုချင်းမြန်လို့လို့မြန်မာလူငယ်တွေ့တဲ့လက်ဝေးတမတွေကိုလည်းအနေနဲ့ပညာသင်ပေးနေကြလက်ဝေးတမပေါ့နော်ဆိုတော့ပါဝီနဲ့တွေ့တဲ့အောင်ပွေလို့ကျွန်တော်တို့တူတူကြည့်လိုက်အောင်နော်ကဲဘရောင်မပထမရှိစားရင်နော်အခုတွေ့တဲ့အောင်တွေ့တဲ့အောင်ချက်တွေထောက်တယ်နော်ပေါ်ဝီကလင်းချင်းတော့ဘူးကျူတာတယ်တွေ့တဲ့အောင်1 2 cross ရဲ့နော်မထိလိုက်ဘူးပေါ်ဝီဟိုက်ကီတွေကြောက်ဖို့ကောင်းတယ်နော်တွေ့တဲ့အောင်လည်းပထမတန်းလဝိကျော်တဲ့မှာအထင်ကြီးလဝိကျော်တဲ့မှာပါလေနော်။ဒါရင်တော့ဥရှိဝါထုံးမို့ဒီမှာပြီးလွတ်တန်းချက်မြင်နေတဲ့တက်တန်းအရှိဆုံးတက်တန်းအကြဆုံးဖြစ်တည်ခဲ့တဲ့သဝေသမားကြီးပေါ့နော်။ပညာလက်တကယ်ကောင်းတယ်တော့ဥရောမူဆိုင်သမားပြီးပြီလေးလေးနဲ့မှမှန်ပဲစောင့်နေပါဘူး။ဘဝီပေါ်ကြည့်ကြနေနော်။ဘဝီအချိန်ကြရီရန်ကောက်လာ။သူတည့်ဝန်တူတွဲလုံးနေထိုးတယ်။ဘဝီဆိုင်ကြည့်ကြနေနော်။ဘဝီအသက်တော်ကြီးနေနော်။အပေါ်မှာနမကောင်းကောင်းထုံးနေတော့မှာအပကရထုတ်ပြောကြရနော်အထီးဦးကောင်းနေဟိပဝေးနင်းချီကောင်းနော်ဥကောင်းကောင်းလိုက်ရချက်ကြမထိလိုက်လို့ချက်ောက်ထိလိုက်လို့ထိတူတူမဟုတ်လားနော်ပဝိချေကြရတယ်နော်တကယ်လို့သူ့ယူတယ်နော်ဒီမှာလုပ်ဝေးတယ်မှာအရှောင်းတိန်လေးရန်ကောင်းလားတော်အသက်ကြီးသွားလို့ပဝိရငငယ်တော့ဆိုသူ့ကိုနိုင်ဖို့ပြောနေထိအောင်ထိုးလို့မလို့နော်ပဝိကိုတူအောင်ပေါ့ဟက်ကြရကလေပေါ့ဝိပြပမရှိရပြီးတော့နော်ပြမရှိမှာတော့ကျောင်းကျောင်းကတကယ်ဆန်းကြတဲ့အနေအထားမျိုးပဲတွေ့ရနော်ပေါ့ဝိရဲ့ခြေကျက်ရည်ကလည်းတော်လေးချုပ်ကောင်းတော့တွေ့ရတယ်တတိယအနေနဲ့ခက်ကိုလုံအောင်တာရနိုင်လို့နော်ပုံလို့ပဲရောင်းဝမ်းတော့ပြီးသွားပြီပထမရှိတော့ပြီးသွားပြီကွာလတီကောင်းတဲ့ဗီဒီယိုလေးတွေကိုတင်မရဖြစ်လို့နောက်ခံတီလုံးမပါလာဘူးနော်အဲ့ဒါလေးကိုနည်းနည်းပြီးကြပေးပါနော်ဘူးဘူးချက်ရှိစားပါပြီတတိယမှာပါဝါကိုအပြုပြီးတော့ဆော့တွေလုပ်ရတယ်မနော်ပါဝါအပြုကိုဝန်းတွဲလုံးတော့ဘုန်းတွေလုံးဟုတ်ကောင်းနေတွေလုံးနေလဲတွေလုံးနေတော့ကောင်းတော့တွေ့တွေ့အောင်လားပေါ့ရတော့တွေ့တွေ့အောင်တက်လုံးချွေးနေနေဗိုလ်ယူပဲထိုးသွားတော့
တသက်ရွယ်ရတော့တတိယအောင်ပေါ်ပြီပေါ်ပိုင်းနေရှင်းနိုင်နော်တသက်ရွယ်ရပေါ်ပိုင်းနေတလုံးပိုင်းနေတတိယအောင် right ဟုဆွဲပြီးတော့ left အပတ်ကက်ထူသွားနော်တတိယအောင်ထူရမစိုးနော် cross နဲ့ cross ဆွဲပြီးတော့အပတ်ကက်တွေထူသွားအဲ့ဒါတတိယအောင်မှာလက်တီတပေါက်ကိုကြည့်ရအောင်ပဝီထူရတဲ့ကြောက်ပေါ့နော်ဆက်ရပြီးပြီးတော့ကန်းလာပြန်လုကိတဲ့ကနေဥခရော့ဆွဲတော့ ठी ရနော်တတိယအောင်ခရော့ဆွဲရပဝင်းနေစင်တဲ့တယ်ပဲဥအပကတိ ठी ရတတိယအောင်အပကတိ ठी လိုက်နော်ပဝူချလိုက်ဥဘူရှော့မတော့မှာတော့ပဝီးရဲ့အဝေးနင်းနေဟိုရှိုးရှိုးပဝိပြထူရရှိုးပြီးတော့နော်ထူရရှိုးမှာတော့ပဝိလေနည်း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 ထိလာပြီနော်တိတိအောင် cross တွေပပကတိခြေောက်လေးဒါပဝိအသက်ကြီးတော့လို့နော်သူငယ်တော့ဆိုရင်သူခြေောက်ကဒီချက်ပို့ပြီးမြောက်နိုင်နော်ဟုတ် round 3တက်ချက်ရှိရရှိလို့လာပါပြီ။ဘယ်တော့ချိန်နေမယ်နော်။ပေါ်ယူလေးထုတ်နိုင်တယ်မြန်မာလုံးဝဒီမှာရှားတယ်နော်။သူအသက်ကြီးသွားတော့မှလေးထုတ်နိုင်တဲ့လူပြောင်းမြောက်ပဲ။ပေါ်ယူလေးထုတ်နိုင်ဘူးရှိတယ်။တွေ့မချောင်တဲ့ပထမဆုံးအကျင့်တွေ့ဆုံတော့သူအပွဲထုတ်နဲ့ချုံတာနော်။တော်တော်စုံမောင်းသူရှုံးမှုတယ်။ထရမင်းရှုံးမှုတွေဒီလောက်ပဲနော်အုတ်ထောင်းတောင်းနေကောင်းနေတူတူရောက်ထူကြရကောင်းရနော်ဟောပါတိတ်မပြင်းတော့ပါဝိခန္ဓာနဲ့ဟိုဝေထူရတယ်ကြောက်ကောနော်မထိုင်မပြီဒီပွဲမှာသတိထားမိလို့တူတူရောက်လုံးဝတော့ကောင်းတဲ့ချက်တွေမတော့ဘူးသတိတွေးလို့နေမယ်ထိတယ်တူတူရောဘိုလ်ရှော့ထိုးရတယ်ဘိုလ်ရှော့တွေဘိုလ်ရှော့တွေထိုးရနော်ဘိုလ်ရှော့တွေကထိုးတော့တူတူရောတူတူရောစီးတော့စီးလိုက်နော်ပေါ်ဝီအကြမ်းမှာသုံးချိန်မှာပေါ်ဝီအကြမ်းမှာတူတူရောတော်လေးစီးလာပြရတော့ဘိုလ်ရှော့တွေကထိုးတယ်တတိယပကက်ပေါ်ဆွဲတယ်ဘူရှော့တပကက်ချီကဲတရချင်မှာတော့ပေါ်ဝိမှောက်ပြီနော်မက်ဆေ့ချ်ကန်ဒီပြီတတိယဝင်အပကက်ထူပြီးတော့ဒိုင်းအောင်မယူနော်မက်ဆေ့ပေါ်ဝိမှုလို့မှုတော့ရနော်တရားရှိပါ။ဘာပဲပဲထူရနော်။တတိယနိစနစ်တော်လေး
ခေါင်းလာနော်ပေါ်ဦးကခေါင်းငုံပြီးတော့ရှောက်တတ်မှန်သိတော့အပတ်ကလည်းပဲထိုးသွားကောင်းလေအပကတိတွေတောက်ချောက်ထီးရအိုး cross run ထီးလိုက်လို့အပကတိလက်ဖူးလို့ထီးနော်ပေါ်ဦးလေဘိုလ်ရှော့ထွေးနော်အပကလည်းကောင်းနေပေါ်ဦးရလဲချက်တိထောက်တယ်ဒူးနဲ့တိုက်တယ်ဒီဘွဲမှာသွေးပြောင်းခေါင်းမတိုက်လိုက်နော်သွေးပြောင်းမတိုက်တော့ပေါ်ဦးရပြန်တိုက်တယ်ခေါင်းလိုက်တိတက်ချီကိုပြီးဆုံးသွားပြီတိတက်ချီမှာတော့သွေးပြောင်းဆက်ပြီးစီးလိုက်ပါနော်။ဘာဝေးကတတ်တတ်ရရတဲ့အကြပိုင်းရောက်နေပြီဆို။ပိုလ်ရှိုးတွေထူးသွားနော်။ငန်ကြားတွေပဲ။မဆူပန်းလာနော်။ပကတိသွားနော်မတစ်ချက်။ไปซ้อมเลยคือสรุปว่าชิยาชิลุละไปเนาะป้าวิญญาณเนี่ยมาเล่าไว้ตัวตลอดงามๆเนี่ยทุบไปปุ๊บไอ้นี่กองไดตักกั่วตัวนี้ตลอดเลยจ้วยจินนี่แล้วเว้ยเอาทีนี้ตึกตึกเอาทุบเจอโพชั่วนี่ทีเนาะป้าวิญญาณเนี่ยโพชั่วนี่ทุบเลยมาแล้วทีเดียวนะตวยลงนี่ก้องเลยติติวนะโอ้ติติวนะโอเคติติวนะ1 2ตวยลงนี่โหชอบปากแกโอ้ปากแกนี่กัดเลยก่อนเนาะเปิ้ลก็ช่องเนาะဒီရှိမြောက်မှာတော့ပေါ်ဝီတော်လေးကြာလာပြီတွေ့တွေ့အောင်လူငယ်ပြီတက်လုံးကောင်းလုံးမလို့ပေါ်ရှိုးရှိုးတူတရားလက်ချင်းမအပြည့်နဲ့လက်ချင်းပိုင်းမှာရောပေါ်ရွေးပုံများတဲ့ဘဝီးရတာတော့ဘယ်ပေါ်ဝီးလေအရှင်တော့ဝီးကအဲ့လောက်မမြောက်တော့65ကီလိုဂရမ်ပဲရှိတယ်တွေ့မချောင်းတော့ဝီးတူတူပဲသူကောင်းတက်သူပြောတာကြားတော့လုံးလို့ခေါင်းနဲ့စောင့်ဝင်ရည်ပေါ်ဝီပိုလ်ကြည့်တယ်ကနေကလင်းရှင်းနေကောင်းနော်ပေါ်ဝီပေါ်ဝီဖူးလို့ဖူးနေနော်တိတိအောင်ရဲ့ထူရတဲ့ချီပြီးတော့ဘောရှိုးလေးဆိုရအောင်အိုးကောင်းဘောရှိုးထူခံပြီးတော့ပေါ်ဝီးရဒူးနဲ့တိုက်ရအောင်ဖြားရအောင်တကယ်နစ်စနစ်ကောင်းသူ့ခေါင်းနဲ့တိုက်တယ်တူတယောက်တူတယောက်သွားစပ်ဖြစ်ထူနေပြီနော်
တိတ်နေပဲ။ဟုတ် cross ရမ်းထိလိုက်လို့နော်။ဟိုရီကိပြောနင်းချီကန်သွားနော်ဟောပြီ။ပညာတော့တော်တော်ကျတယ်နော်။ဟိုအပောက်ကလေးချီတယ်ထပ်ပါခဲ့တူတယောင်းလည်းနဲ့တိုင်းနော်တူတယောင်းလည်းနဲ့နော်ပဝီးကခေါင်းငုံမျိုးရှောင်တက်တယ်သူတို့အပကရဖြစ်ထိုးတော့ကဲ round 5ပါနော်ဒါနောက်ဆုံးချီပါပါဝိပိုလ်ကိရကနဲ့ cross လေးကို horis ဆိုရပါတော့သူတိအောင်သူတိအောင် cross တွေကပဝိကိုတော်ဒုက္ခပြရတွေ့ရနော်သူတိအောင်လည်းပညာတော့စုလို့မစုနော်ဒါနဲ့ဖြန်သေးလို့ level ထိတော့မရောက်ဘူးမရောက်သေးဘူးကျွန်တော်ရလေမေယူကျူရဲ့နောက်ပေါ်တော်တော်ကြပါတယ်နော်ခုနကလေရှေးသွင်းနေရှေးသွင်းနေရှုံးမှာနှမျိုးပေါ်ကတော့ပြန်သွင်းအရင်တော့ရှေးသွင်းနေလို့ကြပေါက်လို့ဆိုတာပြန်သွင်းရဲ့တံပဲလေးမုံနော်ပြန်မစင်းနေမှမရှိဘူးအိုးဆလာရဲ့ကလင်းချင်းအခုရောပြန်သွင်းရဲ့ရှေးသွင်းနေလို့ပေါ်တော့မနိုင်တော့နော်ကြပေါက်လို့ဂျေနိုတို့ဖြန်သွင်းရတဲ့ပြီးပါဝါဆုံလုံးလို့တော့ကြောက်ရအောင်ဆုံလုံးတော့ကြောက်ပြီးတော့တိတ်မဝင်ခဲ့ဘူးဘီညူလို့တော့ဖြန်သွင်းမနိုင်ဘူးရှုံးနေရဘီညူဆော့ကမှုလို့မပါဆွဲကတော့ရှုံးနေတယ်အဲ့လိုထိပုံနဲ့ဖြန်နေအခုကျတော့ထူကြတော့ငယ်လေးရှိသေးတယ်။နှလုံးဆိုင်။ဒါနှလုံးရော။ဟုတ်ကျတယ်။ဂျူရိုထုံးနေနော်။ကဲမောက်ချရီ။ဒီချီမှာတော့ပါဝီရသူ့ရဲ့တပါးတွေကိုပြရနော်။ဘာတပါးချန်နေဆိုကြောင်းကောင်းလေတတိယအောင်လဲ cross တွေအပတ်ခက်တယ် trolley ကောင်းတယ်နော်ပဝီကိုကျွန်းတောင်းခက်ပြီးတော့ထိုးတော့တတိယအောင်အဲ့တော့တွေ့မရှောင်ဝင်တော့သေးရဲ့ထိတ်တောင်းတော့လုံးဝမရှင်းနိုင်ဘူး။ပဝီရတောင်းတော့ကြာနေ။ Okay, on 5 piece ရေနော်။ပြောင်းတဲ့အရှုံးနိုင်ရှုံးနိုင်ပုံနော်။တိတိအောင်ပဝီဘရော့တွေ့ရတယ်ဆိုတော့ဒါတော့သူ့ထက်အသက်အများကြီးရေနော်။ပဝီရခန္ဓာလေးကိုပြကြအောင် cross တွေကောင်းရနော်ဆက်လာတူတူအောင်လဲတူတူပေါ့ပါပေါ့ဝီကီကိုကျလာတော့တိပေါ့အောင်မရှိဘူးတူတူလို့ထုံမင်းလို့တော့ပေါ့အောင်မကောင်းဘူးကဲမဟုတ်ဘူးနော်ဟိုအပကနိချိုးတဲ့နဲ့ပြန်လွှဲသွားတာတော်ဝေးအခြေခံရတဲ့တကျိုးနိုင်တော့ကံပင်တော့ဒါတော့ဒီမှာလူငယ်တက်တက်ဆက်လူငယ်တက်တက်အောင်
ညာလေးတင်ခဲ့တဲ့ဘဝရဲ့ပေါ်လေးကိုနော်အစောလေးချစ်ပြီးတော့အားလုံးချစ်စုတင်ပါတယ်ဘလို့စိတ်ဝင်စားတဲ့လောဘပေါ်လေးကိုနည်းနည်းပုံမှန်ချစ်စုပေးပါတယ်ကျွန်တော် YouTube channel လေးလည်း subscribe လုပ်တော့ပေးကြပါနော်အားလုံးချစ်စုတင်ပါတယ်